များကြီးကျွန်တော်ပြင်ဆင်စရာရှိတယ်โอเคဒီနေ့တော့ကျွန်တော်တို့အဖေနဲ့အဖေများနဲ့ဖြစ်တဲ့အတွက်ကြောင့်အဖေအတွက်ကောမိသားစုအတွက်ကောပေါ့လေကျွန်တော်တို့အနေနဲ့တရားဒီနာနားထောင်ကြဖို့ဖြစ်ပါတယ်တကယ်တော့အခုကကျွန်တော်တို့ဝတ်ပြုတ်ချင်းအစီအစဉ်ပြီးရမယ့်အချိန်ဒါပေမဲ့စားစရာကကျွန်တော်စောင့်နေတာဖြစ်တဲ့အတွက်ကြောင့်ဗိတ်ဆာဆာနဲ့စားတာပို့ပြီးစားလို့ကောင်းတယ်လေအဲဆိုတော့နည်းနည်းလေးကျွန်တော်အချိန်ယူအောင်မယ်အားလုံးသိခံပြီးတော့မှနားထောင်ပြီးကြပါဒီနေ့ကျွန်တော်ရွေးချယ်ထားတဲ့ကျမ်းပိုက်ကဖတ်ပြီးသားဖြစ်တယ်ဖတ်ပြီးသားလည်းဖြစ်တယ်နောက်တစ်ခါထပ်ဆင့်ပြီးတော့မှကျွန်တော်ဖတ်ချင်တာလေးရှိပါတယ်ဟောရှိကဟောရှိထဲမှာကျွန်တော်အခန်းကြီး6အငယ်1ကနေ3ကိုလည်းကျွန်တော်ဖတ်ချင်တယ်အဲ့ဒါလေးကိုဖတ်ပြီးတော့မှတရားဒေသနာအနေငယ်နားထောင်ကြရအောင်နော်ဟောရှိ6 1ကနေ3ထဲကကျွန်တော်ဖတ်မယ်လာကြထာဝရဘုရားထံတော်သို့ပြန်ကြကုန်အံ့ထာဝရဘုရားထံတော်သို့ပြန်ကြကုန်အံ့ကိုရိုဒီကိုက်ဖြတ်တော်လဲပဂတိဖြစ်စီတော်မူမည်ဒဏ်ခတ်တော်လဲအနာကိုစီးတော်မူမည်နေရလွန်ပြီးမှငါတို့ကိုအသက်ရှင်စီ၍သုံးရက်မြောက်သောနေ့၌ထားမြုပ်စီတော်မူသဖြင့်အထံတော်၌ငါတို့သည်အသက်ရှင်ကြလိမ့်မည်အထံတော်၌ငါတို့သည်အသက်ရှင်ကြလိမ့်မည်ပညာကိုလည်းရကြလိမ့်မည်ထာဝရဘုရားကိုသိခြင်းကလိုက်ရှာကြလိမ့်မည်ထွတ်တော်မူချိန်နဲ့နာနဲ့ကဲ့သို့ဖြစ်လိမ့်မည်ရွာသောမူးနဲ့မိဘော်တို့ရွာသောနှုတ်မူးကဲ့သို့တက်ရောက်တော်မူလိမ့်မည်ဒီမှာကျွန်တော်တို့စိတ်ထဲမှာခံယူရမှာကဘာလဲဆိုတော့ထာဝရဘုရားထံတော်သို့ပြန်ကြကုန်အံ့အထံတော်၌ငါတို့သည်အသက်ရှင်ကြလိမ့်မည်ဖတ်ကြသောနှုတ်ကပတ်တော်ရောက်တိုင်းအတွက်ဘုရားသခင်ကောင်းချီးပေးပါစေအာမင်ကြည်ဒီနေ့ပြီးခဲ့တဲ့နှစ်တုန်းကကျွန်တော်တို့အဖေများနေမှာဗာပြောခဲ့လဲဆိုတော့ဘယ်လိုအဖေမျိုးလူချင်တာလဲပေါ့ဘယ်လိုအဖေမျိုးလူချင်တာလဲသားသမီးတွေကိုမေးတယ်မေးခွန်းကိုယ့်ဟာကိုလည်းမေးလို့ရတယ်မေးခွန်းပေါ့အားလုံးမှာအဖေရှိကြတယ်ဘယ်လိုအဖေမျိုးလူချင်တာလဲပေါ့ဒါပေမဲ့ဒီနေ့မှာကြတော့ကျွန်တော်တို့အားလုံးစင်ရှင်ဖို့ရန်အတွက်ဖျားထံတော်မှာကျွန်တော်တို့ဖျားနဲ့ဝေးကွာခဲ့တယ်ဆိုရင်ကျွန်တော်တို့ဖျားထံတော်ကိုပြန်သွားကြဖို့ပြန်ကြဖို့ဖိတ်ခေါ်တဲ့တမန်ကျမ်းစာအဖြစ်ကျွန်တော်တို့ခေါင်းအယူကြဖို့ဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီတမန်ကျမ်းစာကပြောတာပါလဲဆိုတော့ဖျားထံတော်မှာတာလင်အသက်ရှင်ကြဖို့ဖြစ်တယ်တဲ့။ဖျားသခင်ကကျွန်တော်တို့နော်ဒဏ်ခတ်ခဲ့တယ်ဆိုရင်လေကျွန်တော်ရဲ့အနာကိုဆေးပေးမှာဖြစ်တယ်။ဆိုပြီးတော့မှတမန်ကျမ်းစာကကျွန်တော်တို့ကိုပေါ်ပြထားတယ်ပြီးခဲ့တဲ့မကြာသေးခင်လုံးကမေလာတုန်းကကျွန်တော်အမေများနဲ့ဒီမှာဝတ်ပြုကြတယ်ဒီနေ့ကတကယ်ကိုထူးဆန်းတယ်ဘာလို့လဲဆိုတော့ဘာဖြစ်လို့ထူးဆန်းလဲဆိုတော့ပြီးခဲ့တဲ့အမေများနဲ့ထက်တောင်မှဒီနေ့ကပို့ပြီးတော့မှစိတ်ထဲမှာပျော်စရာကောင်းတယ်လို့ပဲလက်ဆောင်တော့မရှိဘူးเนาะတိတ်ကျွန်တော်တို့တခုတော့ရပြီဟိုမှာအိမ်မှာအဲ့ဒီပလတ်စတစ်နဲ့တို့ကတ်ထားတဲ့ဟာကိုတခုချင်းစီခွာပြီးတော့မှတင်ထားရအောင် money flower ပေါ့နော်အမေများနေတော့ရကြလာတော့မသိဘူးနော်ကျွန်တော်ပြေးလို့မိသွားတယ်လေအမေများနေတော့ဒီနေ့တော့ကျွန်တော်ရခုတိတ်မမျှော်လင့်ထားဘူးတကယ်ကိုထူးဆန်းတာကဘာလဲဆိုအဖေများနေမှာတကယ်တော့အရင်တော့ဆိုရင်လဲနော်တချို့အသင်းတော်တွေမှာဆိုအဖေများနေမှာလက်ဆောင်ပေးတာတွေသိမရှိဘူးအမေများနဲ့မှာများသောအဖြစ်ပေးတာတွေများကြတယ်။ဒါပေမဲ့ဒီနေ့ကျွန်တော်တို့တကယ်ကိုထူးဆန်းတာကတချင်းကိုလိုချင်းမချင်းအစီအစဉ်နဲ့တော်တော်လေးကောင်းတယ်။ Praise and Worship ကအစတစင်ပြီးတစင်အရန်ကိုကောင်းတယ်။ကလေးတွေပြောတာတွေလည်းကျွန်တော်တကယ်ကိုခံစားရတယ်။အရန်ကိုကောင်းတယ်လို့ကျွန်တော်ခံစားရတယ်။တကယ်ထူးခြားတဲ့အစီအစဉ်ပေါ့နော်။ကဲဒီနေ့မှာတော့အဖေဖိရတာလွယ်သလားပေါ့နော်။အဲ့ဒါကို
အမေတွေကတော့ဖြေတတ်မှာမဟုတ်ဘူးလေအဖေဖြစ်ရတာလွယ်သလားအဲ့ဒါကျွန်တော်စဉ်းစားဖြစ်တယ်ဒီမှာအဖေတွေဖြေရမယ်ဆိုရင်တော့အားလုံးကမလွယ်ဘူးလို့ဖြေမယ်လို့ကျွန်တော်ထင်တယ်အဖေဖြစ်ရတာမလွယ်ဘူးကျွန်တော်ကိုယ်တိုင်လဲအဖေဆိုရဲယာထိုးရှိပြီမဲ့အဖေဝတ်တရားမျိုးများစွာကျွန်တော်မကြည့်ဘူးနော်လည်းရှိမှာပေါ့ကျွန်တော်လည်းမထိုက်တာနဲ့အဖေတယောက်ဖြစ်ပါတယ်တိုးတော်လည်းပဲအဖေဖြစ်ရတာလွယ်သလားဆိုတော့ကိုဖေးတဲ့အခါမှာတော့မလွယ်ဘူးပေါ့နော်မလွယ်တဲ့ကိစ္စတွေအများရှိတယ်တခါလေကြာရင်တော့အဖေဖြစ်ပြီးဆိုလူချင်းတယ်လို့ကိုနေချင်းတယ်လို့ကိုပြောချင်းတယ်လို့ကိုလှုပ်ချင်းတယ်လို့လုပ်မရတော့ဘူးဘာဖြစ်လို့လဲဆိုတော့သားသမီးတွေကအဖေရဲ့ချီယာအဖေဘာလုပ်တယ်လဲအဖေဘယ်လိုစကားပြောတယ်လဲအဖေကအမေကိုဘယ်လိုဆက်ဆံတယ်လဲအားလုံးကလေးတွေကကြည့်နေတာကျွန်တော်စီးရဲတေးယူနေတာအဲ့ဒီဟာကြောင့်အဖေဖြစ်ရတာမလွယ်ဘူးဟောနော်ကိုသားလေးမလွယ်ဘူးတော့အဖေဖြစ်ရတာမလွယ်ဘူးနောက်တစ်ခါအိမ်နီးနားချင်းတွေအပေါင်းအသင်းတွေ community တွေကလူတွေကကျွန်တော်တို့ဒီတိုင်းကြည့်တာမဟုတ်ဘူးကျွန်တော်တို့ဒီတိုင်းကြည့်တာမဟုတ်ဒီတိုင်းကြည့်ရင်တော့တော်သေးတယ်ဒါပေမဲ့တို့ဘယ်လိုကြည့်လဲဆိုတော့ microscope နဲ့အနည်းကမှန်ဘလူးနဲ့ကျွန်တော်တို့ကိုကြည့်တယ်ကျွန်တော်မိသားစုတိုင်းကိုအဝေးကနေကြည့်တာပေါ့အနည်းကမှန်ဘလူးနဲ့ကြည့်တာဘယ်နှမှာချွေချက်ရှိတယ်လဲကျွန်တော်တို့ကောင်းတဲ့အချက်ထက်ကျွန်တော်တို့ချွေချက်ကိုတို့မြင်ချင်တယ်လေအားကြောင့်အဲ့လိုမျိုးအတိုင်းအဝိုင်းကကျွန်တော်တို့ဒီလိုကြည့်နေတဲ့ချိန်မှာကြည့်ရဖို့ရှာနေတဲ့ချိန်မှာသူတို့အဖေကတော့ဒီလိုဆိုတော့ပြောဖို့ချောင်းနေတဲ့ချိန်မှာကျွန်တော်အဖေတွေအနေနဲ့မလွယ်ဘူးအဖေဖြစ်ရတာခက်တယ်သားသမီးတွေမလိမ္မာတဲ့အချိန်သူကမလိမ္မာသူပဲခံဆိုပြီးတော့မှပြောဖို့လည်းအစင်မပြေဘူးလေအဖေတယောက်အနေနဲ့သားသမီးတွေအစင်မပြေတဲ့အချိန်အမေမေကြီးကြနေတဲ့အချိန်ဆိုဆုံးမလို့မရလို့အမေစိတ်ပူနေတဲ့အချိန်ကလေးတွေကလည်းအဖေစကားနားမထောင်ဘူးအမေစကားနားမထောင်ဘူးဆိုတဲ့အချိန်မှာအဖေဖြစ်ရတာမလွယ်ဘူးအမေကိုအားပေးဖို့တခါတလေကြာရင်ပြောမဲ့စကားမရှိဘူးမထွက်လာဘူးအဲ့ဒါကြောင့်အဖေဖြစ်ရတာမလွယ်ဘူးသားသမီးတွေရဲ့ရှိရအတွက်ကျွန်တော်စဉ်းစားပြီးတော့အဖေတွေကျွန်တော်အဖေတွေကဖျားမှမဟုတ်တော့ဘူးအရာအားလုံးကိုလုံနိုင်တဲ့သူမဟုတ်ဘူးသူတော်လည်းပဲသားသမီးတွေကတော့အခုအဖေဆိုအကုန်လုံနိုင်တယ်အဖေကပိုက်ဆံရှိတယ်အဖေအလုံးလုံနိုင်တယ်နော်အဖေကိုဖျားကဲ့သို့သူတို့ကယုံကြည်ထင်ထားပေမဲ့အဖေတွေအနေနဲ့လည်းအဲ့ဒါတွေအကုန်လုံးမလုံနိုင်တဲ့အချိန်မှာသားသမီးတွေရဲ့ရှိရေးကိုလည်းစဉ်းစားပြီးတော့မှပူပန်တော့ကတွေကျွန်တော်ရုပ်နေတဲ့အချိန်ရှိတယ်အဲ့လိုမျိုးအချိန်မှာအဖေဖြစ်ရတာမလွယ်ဘူးတချို့တွေဆိုရင်8 နာရီလုံးအလုပ်လုပ်တယ်တချို့ဆိုရင်10 နာရီလုပ်ကြတယ်နော်တစ်ဖက်မှာလေတရက်ကိုပြောတာတရက်ကို8 နာရီလုပ်တဲ့သူကလုပ်တချို့က10 နာရီလုပ်တဲ့သူကလုပ်အဲ့ဒါကြော်ပြီးလုပ်တဲ့သူကလုပ်မကားမောင်းတဲ့သူဆိုရင်သူတို့မောင်းနေရောနိုင်တောင်မှသူတို့ကြည့်ဖြစ်ရလားမသိဘူးနော်တွားနေရမရောက်မချင်းပေါ့တွားနေရအဲ့လိုမျိုးအလုပ်လဲလုပ်ကားလဲမောင်းအလုပ်လဲလုပ်ရင်းနဲ့မိသားစုကိုအချိန်ပူပြီးတော့မှထပ်ပေးသူတို့မှနားချိန်တော့မရှိဘူးနော်အဲ့လိုမျိုးအရင်အလုပ်များနေတဲ့အဖေတွေအတွက်ဆိုရင်အဖေဖြစ်ရတာမလွယ်ဘူးတချို့အဖေတွေဆိုရင်အလုပ်လဲလုပ်ဟင်းလဲချက်သမင်းလဲချက်အဲ့ဒါမပြီးသေးဘူးတချို့တွေတချို့ရည်ကြတယ်ရည်တဲ့သူတွေကပါမလားမသိဘူးတချို့တွေဆိုရင်ဘာရှိသေးလဲအဝတ်လဲလျှော်တမျက်စိပါလဲရအောင်မယ်အမိုက်ပြရမယ်စသဖြင့်ပေါ့လောက်ရရှိတာတွေလောက်ကြတဲ့အဲ့လိုလူမျိုးအဖေဆိုရင်ပူပြီးတော့မှခက်မှာပေါ့မလွယ်ဘူးပေါ့နော်
ဒါပေမဲ့ကျွန်တော်တို့ဘုရားကျောင်းမှာတော့တကယ်ကိုမိသားစုစိတ်ဓာတ်နဲ့ဝိုင်းဝိုင်းပြီးတော့မိသားစုတည်ထောင်ကြတယ်အဲ့ဒီအတွက်ဂုဏ်ယူစရာမျိုးများဆိုကျွန်တော်တို့တွေ့ရတယ်ဒီနေ့ပြောချင်တာပါလဲဆိုတော့အဖေဖြစ်ရတာမလွယ်ဘူးတချို့သောမိသားစုတွေမှာဆိုရင်အမေကအဖေတာဝန်ပါယူရတယ်တချို့မိသားစုမှာဆိုရင်အဖေကအမေတာဝန်ပါယူရတယ်အဲ့လိုမိသားစုမျိုးဆိုရင်ဘယ်လောက်တောင်ပူပြီးတော့မှခက်ခဲမလဲနော်ဘယ်လောက်တောင်ခက်ခဲမလဲအားကြောင့်ဒီနေ့ကျွန်တော်ဘုရားသခင်နဲ့မဝဲကွာဘူးအရန်လူတာဖြစ်တယ်အဲ့ဒါကြောင့်ဟောရှင်မှာပြောတယ်လာကြဣသရေလလူမျိုးတွေကိုဖိတ်ခေါ်တာလာကြတဲ့ငါတို့ထာဝရဘုရားထံပြန်ကြကုန်အားအတိတ်ဘေကတော့ဘုရားသခင်နဲ့အရန်ဝဲကွာနေကြပြီဖြစ်တဲ့အတွက်ကြောင့်ဘုရားသခင်စီကိုပြန်လာကြရအောင်ဆိုပြီးတော့မှဖိတ်ခေါ်တာဖြစ်တယ်သားသမီးဆိုဆုံးမတဲ့အချိန်မှာလဲနော်ဒီအမေရိကန်နိုင်ငံမှာတခါတလေကျရင်ကျွန်တော်တို့အလွယ်အမဆုံးမတတ်တာတွေရှိတယ်ကျွန်တော်အပါဝင်ပါပဲအမေကဆုံးမတယ်ဒါမှမဟုတ်အဖေကဆုံးမတယ်အဖေကဆုံးမတဲ့အခါမှာအမေကမကူဘဲနဲ့နည်းလို့မပြောရဘူးလေဆိုကလေးတွေအဲ့ဒါနားထောင်တော့အမေကငါတို့ကိုချစ်တယ်ပေါ့အမေကဆုံးမပြန်ပြီအဖေကပြောတယ်အဲ့လိုပြောလို့မရဘူးဒါလွတ်လပ်တဲ့နိုင်ငံပဲတို့ကြိုက်တယ်လို့နေဖြစ်ပြန်ရောအဲ့ဒါနဲ့ဘာဖြစ်လဲအဖေအမေဆုံးမခြင်းနဲ့ကလေးတွေကဘယ်သူရဲ့ဆုံးမခြင်းနဲ့သူတို့ကအသက်တာရှောက်လန်းရမလဲဆိုတော့မသိတော့ဘူးလေရှောက်ကုန်ပြီလေနော်အဲကြောင့်လင်းနဲ့မရကစိတ်နှလုံးတူညီစွာနဲ့ကလေးတွေကိုတုံတင်ဖို့လေအရန်လိုအပ်တဲ့အကြောင်းလေးကျွန်တော်တို့အများကြီးမြင်ရတယ်ကျွန်တော်တို့ဆိုရင်လည်းအမေကဆုံးမတယ်အော်တယ်ပြောတယ်ဆိုတဲ့အချိန်ကျွန်တော်ကငြိမ်ပြီးတော့နေရတယ်ကျွန်တော်လည်းအဲ့လိုမျိုးပြောပြီးဆိုရင်သူလည်းငြိမ်ပြီးနေရတယ်အဲ့လိုမျိုးအပြောချင်တာကသားသမီးတွေဆိုဆုံးမတဲ့အခါမှာလဲကျွန်တော်တို့အဖေနဲ့အမေရဲ့ပုံသင်မှုကတထပ်တည်းဖြစ်ဖို့အရန်လိုအပ်တဲ့အကြောင်းပြောချင်တာဖြစ်တယ်အဲ့လိုမျိုးအချိန်မှာဆိုရင်လေတခါလေကျရင်အဖေဖြစ်ရတာလည်းခက်တယ်အမေဖြစ်ရတာလည်းခက်တယ်အဲ့လိုပေါ့နော်ဟုတ်ပြီအဖေတွေနှစ်သက်တဲ့ကြိုက်တဲ့အရာကပါလဲဆိုတော့ကျွန်တော်ပြောပြမယ်အဖေတွေကြိုက်တာပါလဲပေါ့နော်အမေတွေကောင်းကောင်းလေးတိဘူးအမနဲ့ဆိုရည်တယ်ဆိုတော့သူကတိပြီးသားဖြစ်မယ်ကျွန်တော်ဘာကြိုက်တတ်လဲဆိုတော့အိမ်မှာကောင်းကောင်းအစားတော့ရှင်းတော့ကြိုက်တယ်နော်ကြိုက်တယ်ဒီကိုကြိုက်တဲ့ဟင်းလေးရှိအရန်ကြိုက်ကြတယ်တချို့တော့အဖေတွေကြတော့သူတို့ချက်တာကမှပူစားကောင်းတယ်လေနော်ဆိုတော့အဖေကချက်အမေကလည်းကြိုက်မှာပဲလေအိမ်မှာသူကြိုက်တဲ့ဟင်းတွေရှိတော့ကြိုက်မှာပဲပေါ့ဟုတ်ပြီနောက်တစ်ခုကျွန်တော်တို့ကြိုက်တာကဘာလဲဆိုတော့သစ္စာရှိတဲ့အိမ်တော်မိသားစုအမေကလည်းကြိုက်တယ်အဖေကလည်းကြိုက်တဲ့အရာသစ္စာရှိခြင်းကိုကျွန်တော်နည်းနည်းပြောပြမယ်ကိုယ့်ရဲ့ယောက်ျားကိုယ့်ရဲ့မိန်းမတရားမှာ90ရာခိုင်နှုန်းသစ္စာရှိတယ်ဆိုရင်သစ္စာရှိလားတော်တော်သစ္စာရှိလားကိုယ့်ရဲ့ယောက်ျားကိုယ့်ရဲ့မိန်းမတရားမှာ90ရာခိုင်နှုန်းသစ္စာရှိတယ်ဆိုရင်သစ္စာရှိလားမရှိဘူးသစ္စာရှိတယ်ဆိုတာက90ရာခိုင်နှုန်းကမလောက်ဘူး99ရာခိုင်နှုန်းလည်းမရဘူး100ရာခိုင်နှုန်းဖြစ်ရတယ်ဒါမှသစ္စာရှိတယ်လို့ခေါ်ဖခင်ကကျွန်တော်တို့ဇီးရနေမျိုးလင့်နာပါလဲဆိုတော့သူ့ပုံမှာသစ္စာရှိဖို့ဖြစ်တယ်ကျွန်တော်တို့ကိုယ်တိုင်လည်းဖခင်အပေါ်မှာသစ္စာရှိဖို့အရန်အရေးကြီးတယ်ဒီအခုနကျွန်တော်ဖတ်တဲ့ပိုက်ထဲမှာတွေတော့ကျွန်တော်တို့တွေ့ရဖခင်သခင်ကသူ့အပေါ်မှာသစ္စာရှိခြင်းနဲ့နောက်ကပတ်တရားတော်ကိုလည်းကျွန်တော်တို့ကနော်ဒီတိုင်းပဲတနေ့ကနေ့တစ်ခါလို့လာနားထောင်ယုံနဲ့ပြီးတာမဟုတ်ဘူးသူဖြစ်စေချင်တာကကျွန်တော်တို့ဖတ်တဲ့ကျမ်းပိုက်ထဲမှာကျွန်တော်အခုနဖတ်တဲ့ကျမ်းပိုက်ထဲမှာတွေ့ရတယ်ကျွန်တော်သွားတဲ့နေရာမှာနော်တချို့သောအိမ်တွေကျွန်တော်တို့လိုက်လေတဲ့အခါမှာလေဒီ Middle East ဘက်ကလာတဲ့
မိသားစုတစုအစင်မှာကျွန်တော်တွားလဲတဲ့အခါမှာသူတို့ကလေးတွေရဲ့ဂဒင်ကိုတော့လှူလိုက်တယ်မလှူတော့ဘူးပေါ့လှူလိုက်တဲ့အခါကျတော့ဖြုတ်ပါတဲ့ယူသွားကြိတ်တဲ့သူသွားပေးလို့ရတယ်ဆိုတော့ကျွန်တော်တို့လည်းအဲ့တုန်းက trailer ကြီးပေါင်းပြီးတော့မှလိုက်ကောက်တာသူများပေးတဲ့ break burger တွေပေါ့ကောင်းလေးတွေအများကြီးရှိတယ်အဲ့ဒါလိုက်ကောက်တော့ကျွန်တော်ကအဲ့ဒီဂဒင်ဖြုတ်မဲလုပ်တဲ့အခါကျတော့သူတို့နှစ်ထပ်ဖြစ်တယ်ဆိုတော့အပေါ်ကိုကြည့်တဲ့အခါမှာ ceiling ပေါ်မှာဒီလို ceiling ပေါ်မှာပေါ့ဖယားရဲ့နှုတ်ကပတ်တော်တရားကို print ထုတ်ပြီးတော့မှကတ်ထားတယ်သူတို့အဲ့တဲ့အခါမှာမြင်လို့ရအောင်တဲ့အဲ့ဒီတိုင်းပဲအောက်မှာအဲ့တဲ့သူကလည်းဘာလို့လဲဆိုတော့အပေါ်ဘက်မှာအပေါ်ဘက်မှာသူတို့ကလည်းကတ်ထားတယ်အဲ့ဒီတိုင်းပဲသူတို့ထွက်လာတဲ့အခါမှာမြင်လို့ရအောင်ဆိုတော့တကားပေါက်နားမှာဘေးမှာသူတို့ကတ်ထားတယ်ရေးထားတယ်တမန်ကျန်းစာကိုလေသူတို့ရဲ့ကျန်းစာပေါ့ရေးထားတယ်အဲ့လိုသူတို့ကလေးတွေကို trainer တမန်ကျန်းစာနဲ့မဝေးအောင်ကျွန်တော်တို့လုပ်တင်နေရပါဆိုတမန်ကျန်းစာကဒီမှာဘုရားကိုယ်တိုင်ကတရားဟောရာကျမ်းထဲမှာမိန့်မှာထားတဲ့ထဲမှာပါတယ်ငါထာဝရဘုရားဟာတဲ့ထာဝရဘုရားကတဇူတွေထာဝရဘုရားဖြစ်တယ်တဇူတစ်ပါးတည်းဖြစ်တယ်စိတ်နှလုံးအကျွမ်းမဲ့အစွမ်းရှိသမျှတတိရှိသမျှနဲ့ချစ်လို့တဲ့ငါမှာထားသောစကားကိုနှလုံးသွင်းရမယ်တဲ့သူစကားကိုတင်းဤသားသမီးတို့အားကျူးစား၍တုံတင်ရမယ်တဲ့ကျွန်တော်အရင်ခွန်အားရတာကကျွန်တော်တို့ဘုရားကျောင်းမှာမိပါတယ်တချို့ဝေးတယ်နော်နေရာဝေးတယ်ဒါပေမဲ့ကလေးအစီအစဉ်ဆိုရင်တို့မဖြစ်ဖြစ်အောင်ပူကြတယ်လာကြတယ်ဘာဖြစ်လို့လဲတမန်ကျမ်းစာထဲမှာပြောတယ်တင်းဤသားသမီးတို့အားကျူးစား၍တုံတင်ရမယ်ဒါကျွန်တော်လုပ်ရမယ့်အရာအဖေတို့ကျွန်တော်တာဝန်တွေရှိတယ်နော်ဒါဖေတို့တွေကျွန်တော်သားသမီးတွေကိုနှုတ်ကပတ်တရားတုံတင်ဖို့ရအတွက်ကျွန်တော်မှာတာဝန်ရှိတယ်ဘိမာန်တော်မှာခေါ်လာဖို့ရအတွက်ဖေတို့တာဝန်ဖြစ်တယ်ကျွန်တော်မှာတာဝန်ရှိတယ်အိမ်မှာနှုတ်ကပတ်တရားကိုတုံတင်ဖို့နှုတ်ကပတ်တရားနဲ့လမ်းပြတတ်ဖို့ဦးဆောင်တတ်ဖို့ကျွန်တော်မှာတာဝန်ရှိတယ်ခရီးသွားတဲ့အချိန်မှာအိတ်တဲ့အချိန်မှာထိုင်တဲ့အချိန်မှာအဲ့ဒီအကြောင်းတွေကိုကျွန်တော်ပြောရမယ်တဲ့ခုဒီတော့ဦးလေးကကျွန်တော်ပြောဘူးတဲ့ကျွန်တော်ဦးလေးကကျွန်တော်တဲ့အလုပ်မှာလဲအမလုပ်မှာပဲဖြစ်ဖြစ်ဖခင်ရဲ့နှုတ်ကပတ်တော်ပဲပြောတဲ့အခါမှာလူတွေငင်းခွင့်နေမလားမသိဘူးပေါ့တကယ်တော့ဖခင်ရဲ့နှုတ်ကပတ်တော်ဖခင်ရဲ့စကားတော်ကိုကျွန်တော်တို့ကအမြဲတမ်းဆင်ခြင်ဖို့ပြောနေဖို့ဖြစ်တယ်တကယ်တော့အဲ့ဒါကြောင့်ဒီကျမ်းစာထဲမှာလည်းပြောတယ်အိတ်တဲ့အချိန်ခရီးသွားတဲ့အချိန်ထိုင်တဲ့အချိန်ထားလျက်နေပဲဖြစ်ဖြစ်အဲ့ဒီဘုရားရဲ့နှုတ်ကပတ်တော်အကြောင်းကိုကျွန်တော်ပြောဖို့ရန်အတွက်တမန်ကျမ်းစာကကျွန်တော်တို့ကိုတုံတင်ပါတယ်ကျွန်တော်ရဲ့သားသမီးတွေဒီကနေ့ဘုရားကကောင်းချီးပေးတယ်တနည်းကြရင်ဘုရားကကျွန်တော်တို့ကိုမေးအောင်မယ်နော်မင်းရဲ့သားသမီးတွေရောမင်းနဲ့အတူပါလာသလားပေါ့ကျွန်တော်တို့ခရစ်တော်ဒုတိယအကြိမ်ကြွလာမယ်ခြေဆောင်ခြင်းဖြစ်မယ်တရားစီရင်ခြင်းတွေဖြစ်တဲ့အခါမှာကျွန်တော်တို့ကိုမင်းရဲ့သားသမီးတွေရောလာသလားလို့မေးတဲ့အခါမှာကျွန်တော်တို့ဖြေနိုင်ဖို့ရအတွက်ဒီကနေ့ကအကောင်းဆုံးသောအချိန်ဖြစ်တယ်ဒီနေ့ကျွန်တော်စဉ်းစားတယ်ကျွန်တော်သားသမီးတွေဒီနေ့အထိတူးချင်းစဉ်ကျွန်တော်ကြည့်တဲ့အခါမှာဒီကနေ့အထိကျွန်တော်ဝမ်းသာတာပါလဲဆိုတော့ကျွန်တော်သားသမီးတွေကဘုရားကိုတည်တယ်ဘုရားကိုတည်တယ်တချို့တွေကတည်ရုံမဟုတ်ဘူးဘုရားသခင်နဲ့ကောင်းမွန်တဲ့ relationship ရှိတယ်အဲ့ဒါကျွန်တော်တို့ဥတီရမယ့်နေရာလည်းဖြစ်တယ်ဥတီမရမယ့်အရာလည်းဖြစ်တယ်ဒီကနေ့ကျွန်တော်တို့အဲမှာဘုရားကိုတည်တာမဟုတ်ဘဲနဲ့ဘုရားသခင်အချစ်ချင်းမြတ်တာသူရဲ့ကယ်တင်ခြင်းကြီးစုတရားတွေအားလုံးကိုလက်ခံပြီးတော့မှအဲ့ဒီဘုရားနဲ့ကျွန်တော်တို့ကောင်းမွန်တဲ့ relationship ရှိဖို့ရအတွက်ကျွန်တော်တို့ဘက်ကနေပြီးတော့အတတ်နိုင်ဆုံးကြိုးစားဖို့ဖြစ်တယ်တုံတင်ဖို့ဖြစ်တယ်အဲ့ဒါကြောင့်အဖေတို့ဒီနေ့ကျွန်တော်တို့မိသားစုတွေကျွန်တော်တို့ကိုယ်တိုင်ဘုရားသခင်နဲ့ဝေးကွာနေပြီဆိုရင်ပြန်လာကြရအောင်အထံတော်ကိုပြန်လာကြရအောင်အထံတော်ကိုပြန်လဲပြီးတော့ချိန်ကကြရအောင်ဒါဘုရားနဲ့တည်တဲ့အရာဖြစ်တယ်ဒီကနေ့
ကျွန်တော်သားသမီးတွေကိုလည်းသူတို့ချစ်စရာမကောင်းတဲ့အချိန်မှာတော့မှကျွန်တော်ချစ်ကြတာပဲနော်ရှိတယ်နော်ကလေးတွေဒီကလေးချစ်စရာမကောင်းဘူးကွာစကားငါမထောင်ဘူးပြန်စကားဆုံးမရင်လည်းပြန်ပြောတယ်ပေါ့ပြန်ပြောတဲ့သားသမီးတွေချစ်ကြလားရှိရမယ်လေရှိမှာပဲလေနော်ရှိရမယ်ရှိမှာပဲအဲ့ဒါလိုမျိုးဖြစ်တဲ့အချိန်မှာလေကျွန်တော်တို့ကကိုယ့်ရဲ့သားသမီးကိုချစ်နေတယ်လို့ပဲဒီကနေ့ကျွန်တော်တို့ကိုယ်တိုင်ကဖယားသခင်နဲ့ဝေးကွာနေတယ်ဆိုရင်ချစ်စရာမကောင်းတဲ့အချိန်တွေအများကြီးရှိခဲ့တယ်ဆိုရင်လေဖယားသခင်ကကျွန်တော်တို့ချစ်စမဲပဲအဲ့ဒါကြောင့်အထံတော်တို့ကျွန်တော်တို့ပြန်ရအောင်တခါလေကြာရင်တော့ကျွန်တော်တို့အသက်တာကဝမ်းမြောက်စရာမကောင်းဘူးကျွန်တော်ကြုံတွေ့နေတဲ့အရာတွေကပျော်စရာမကောင်းဘူးဝမ်းမြောက်စရာမကောင်းတဲ့အချိန်တွေရှိတယ်အမေရာမစီပွားရေးအစီမပြေတဲ့အချိန်ရှိတယ်တခါလေကြာရင်ကြားမကြီးမကောင်းတဲ့အချိန်တွေလည်းရှိတယ်တခါလေကြာရင်ကျွန်တော်ကြားတဲ့သတင်းတွေကစိတ်ညစ်စရာတွေဖြစ်တယ်ကျွန်တော်တို့တခါလေကြာရင်မိသားစုထဲမှာလင်မယားကြားထဲမှာဆွေမျိုးသားချင်းတွေကြားထဲမှာလဲနော်ကျွန်တော်တို့တကယ့်ကိုစိတ်ညစ်စရာတွေကြုံတွေ့လက်ရှိတယ်အဲ့ဒါလိုမျိုးမဝမ်းမြောက်နိုင်တဲ့အချိန်ရှိခဲ့တယ်ဆိုရင်လေဒီကနေ့ဖယားသခင်ကကျွန်တော်ဖိတ်ခေါ်တယ်နော်ဟောရှိပြောတဲ့အတိုင်းပဲသူ့ရဲ့အထံတော်ကိုပြန်လာဖို့သူနဲ့အမြဲတမ်းကျွန်တော်တို့တွာလာဖို့ရအတွက်ဖယားသခင်အလိုရှိတယ်တခါလေကြာရင်တော့ကျွန်တော်တို့တကယ်ကိုစိတ်တော့ကပူပင်ရောက်တဲ့အချိန်ပူပင်တော့ကရောက်နေတဲ့အချိန်တွေရှိတယ်ဣဒီလာလူမျိုးတွေလူပဲကျွန်တော်တို့တခါလေကြာရင်တော့ဘုရားသခင်နဲ့အယံဝေးကွာတဲ့အချိန်ရှိတယ်ဣဒီလာလူမျိုးတွေကဘုရားသခင်သူတို့ရဲ့အပေါ်မှာဘုရားသခင်ဘယ်လောက်ထိရှိရှိလဲဆိုတာကျွန်တော်ခဏခဏစဉ်းစားတယ်ဘုရားသခင်ကအမြဲတမ်းအောဖွင့်နမိတ်လက်ခဏာနဲ့သူတို့ကိုဦးဆောင်တယ်ကောင်းကြီးတွေအမျိုးမျိုးပေးတယ်နမိတ်လက္ခဏာအမျိုးမျိုးပြတယ်တိုးတော်လည်းပဲဘုရားသခင်ထံကနေပြီးတော့သူအမြဲတမ်းလမ်းလွဲကိုရောက်သွားကြတယ်သစ္စာမရှိဘူးဘုရားပေါ်မှာသစ္စာမရှိဘူးအဲ့ဒါကြောင့်ဘုရားသခင်အသုံးပြုခဲ့တဲ့ prophet တွေကစိတ်ကုန်ကြတယ်ယေရမိဆိုရင်တော့သူငူတယ်ဘာဖြစ်လို့ငူလဲဆိုတော့ဒီဣသီလလူမျိုးတွေမကောင်းလုံးလို့တစ္ဆာမရှိလုံးလို့ဖယားအပေါ်မှာတစ္ဆာမရှိလုံးလို့ယေရမိဖယားသခင်ရွေးချယ်ထားတဲ့ prophet ကငူတာမိရင်ကြပြီးငူတာအဲ့လောက်တောင်သူတို့ကဖယားအပေါ်မှာတစ္ဆာမရှိကြဘူးဒါပေမဲ့ဖယားသခင်ကတော့အဲ့ဒါလောက်မကောင်းတဲ့သူတွေကိုအပေါ်မှာဖယားသခင်ကတော့သူ့ရဲ့ကျေးဇူးတရားမပြတ်ကွက်ဘူးသူရဲ့ကောင်းမြတ်ခြင်းမပြတ်ကွက်ဘူးဒါမဲ့ဒီကနေ့ကျွန်တော်အဖေတို့နော်အဖေတွေဖယားအပေါ်မှာကျွန်တော်သစ္စာရှိတယ်ဆိုရင်ဖယားသခင်ကိုကျွန်တော်ယုံကြည်ခြင်းဖယားသခင်ကိုယုံကြည်ခြင်းကျွန်တော်အသက်တာမှာမြင်ရတယ်ဆိုရင်ကျွန်တော်သားသမီးတွေလည်းအဲ့ဒီကနေပြီးတော့မှဖယားကိုပူပြီးယုံကြည်လာမှာဖြစ်တယ်ကျွန်တော်အဖေကတော့ယုံကြည်သူတော့ယုံကြည်သူပဲဒါပေမဲ့သူလည်းဆုလည်းမတောင်းဘူးကျွန်တော်အဖေဒူးထောက်တာတခါမှမတွေ့ဘူးဆိုတာကခွန်အားရစရာတိတ်မရှိဘူးအဲ့ဒါကြောင့်ဒီကနေ့အဖေတို့ကျွန်တော်တို့တွေဒူးထောက်တတ်တော်သူတွေဖြစ်ရအောင်ကျွန်တော်တို့ဆုတောင်းတတ်တော်သူတွေဖြစ်ရအောင်မိသားစုသားသမီးတွေရှိမှကျွန်တော်တို့အပြုံးနဲ့အလုံးနဲ့ညီပြီးတော့မှဖယားကိုချစ်တော်သူဖြစ်ရအောင်ဖယားအပေါ်မှာသစ္စာရှိတော်သူဖြစ်ရအောင်အဲ့ဒီအရာကနေပြီးတော့မှကျွန်တော်သားသမီးတွေလည်းပူပြီးတော့မှခရစ်တော်၌ခရစ်တော်ကိုယုံကြည်ခြင်းမှာသူတို့ပူပြီးရင့်ကျက်လာမှာဖြစ်တယ်တကယ်တော့ဘုရားပေါ်မှာသစ္စာရှိသောဖခင်တွေတမန်ကျမ်းစာထဲမှာကျွန်တော်ကြည့်တဲ့အခါမှာဘုရားအကြီးအလိုတော်အတိုင်းအသက်ရှင်သောဖခင်တွေကိုကျွန်တော်ကြည့်တဲ့အခါမှာသူတို့ရဲ့အဆုံးသတ်အမြဲတမ်းကောင်းတယ်ဘုရားသခင်နဲ့ဝေးကွာသောသူရဲ့အဆုံးသတ်နဲ့ဘုရားသခင်ကိုယုံကြည်ပြီးတော့မှဘုရားသခင်ကိုချစ်တော်အဖေတို့ရဲ့အဆုံးသတ်လုံးဝမတူနိုင်ဘူးအဆုံးသတ်အရန်အရေးကြီးတယ်အစကအရေးကြီးပါတယ်မြန်မာစကားပုံမှာရှိတဲ့အစကောင်းမှအနောက်တေချာတဲ့တမန်ကျမ်းစာမှာကတော့ဒီလိုပြောပါတယ်အစကောင်းမှအနောက်တေချာရဲ့မဟုတ်ဘဲနဲ့အဆုံးကပုံအရေးကြီးတယ်ကျွန်တော်ရဲ့အဆုံးသတ်
အရင်ကိုအရေးကြီးတယ်ယုံကြည်ခြင်းနဲ့ကျွန်တော်ဖခင်တွေကြည့်တဲ့အခါမှာအာဗြဟံကအစကျွန်တော်ကြည့်တဲ့အခါမှာယုံကြည်ခြင်းနဲ့သစ္စာရှိဘုရားအပေါ်မှာသစ္စာရှိသောသူတွေအဆုံးသတ်ဟာအရင်လှတယ် generation to generation ပဲကျွန်တော်ရဲ့သားသမီးကျွန်တော်ရဲ့မိတွေမျိုးဆက်အဆက်ဆက်ဘုရားရဲ့ကောင်းကြီးခံစားရမှာဖြစ်အဲဒါကြောင့်အဖေတို့ကျွန်တော်ရဲ့အသက်တာပြန်ပြီးတော့မဆင်ခြင်ကြည့်ရအောင်ဘုရားနဲ့ဝေးကွာသလားနှုတ်ကပတ်တော်နဲ့ဝေးကွာနေသလားဘုရားသခင်ထံတော်ကိုပြန်ချင်းကြရအောင်ဘုရားအပေါ်မှာသစ္စာရှိစွာနဲ့ကျွန်တော်အသက်ရှင်ရအောင်ကျွန်တော်ရဲ့အသက်ရှင်ခြင်းလက္ခဏာအားလုံးဟာတာသမီတွေအတွက်အတူယူဖို့ဖြစ်ဖို့ရအောင်ကျွန်တော်အသက်ရှင်ကြရအောင်ဒါဟာကျွန်တော်မျိုးဆက်အဆက်ဆက်ဘုရားရဲ့ကောင်းကြီးကျွန်တော်ခံစားရမယ့်ပုံစံဖြစ်တယ်နောက်ဆုံးအနေနဲ့ကတော့ဗာလဲဆိုတော့အခုမှသမီးပြန်ချက်တာဆိုတော့ဘုရားကြောင့်ပြီးလို့မရသေးဘူးချိန်ရှိသေးတယ်ပါရာပြန်အဲ့လိုလဲရတယ်အခုမှနူးတာအခုပြန်စမယ်အဲ့ဒါဆိုရင်အခုပဲပြန်စလိုက်မယ်အခုနောက်ကျွန်တော်နောက်ဆုံးလို့ကျွန်တော်ပြောတာပြန်ရုပ်သိမ်းတယ်ဆုံးတာရေးကြည့်တယ်ဆုံးတာရေးကြည့်တယ်โอเคဆိုတော့ကျွန်တော်ဘယ်လိုအသက်ရှင်ကြမလဲနော်နေ့စဉ်ဘယ်လိုအသက်ရှင်ကြမလဲတကယ်တော့လေနဲ့မရားဆိုတာကကျွန်တော် partner ဖြစ်တယ် partner ပေါ့ခရိယန်အိမ်တော်မိသားစုတာသမီတွေအနာဂတ်အတွက်အမှုဆောင်တဲ့အလုပ်လုပ်တဲ့ partner ဖြစ်တယ်မိဘကကျွန်တော်ဒီ partner နဲ့ရောက်သဘောထားချင်းကိုယ်လွေးလောက်ကတော့ကျွန်တော်တာသမီတွေအတွက်တိတ်ပြီးတော့မှမျိုးလင့်ချက်မရှိနိုင်ဘူးအဲ့ဒါကြောင့်စိုးဆုံးမခြင်းမှာတုံတင်ခြင်းမှာကျွန်တော်စိတ်နှလုံးတစ်လုံးတစ်ဝတည်းဖြစ်ဖို့အရန်လိုအပ်တယ်နော်နောက်တစ်ခါကျွန်တော်နေ့စဉ်အသက်တာမှာဘယ်လိုအသက်ရှင်မလဲအခုနပြောသလိုမနှက်ဖန်မရှိတော့ဘူးဆိုတဲ့အတွင်းနဲ့ကျွန်တော်အသက်ရှင်မှုလည်းလိုတယ်တခါတလေကြာရင်ဒီနေ့ကအရေးကြီးဆုံးအချိန်ဖြစ်တယ်မနှက်ဖန်မဟုတ်ဘူးဒီနေ့အဲ့ဒီအတွဲအခေါ်နဲ့ကျွန်တော်အသက်ရှင်ဖို့အရင်အရေးကြီးတယ်ကျွန်တော်သားသမီးတွေနဲ့အချိန်ပေးတဲ့အခါမှာပဲဖြစ်မိသားစုနဲ့အချိန်ပေးတဲ့အခါမှာဖြစ်ကျွန်တော်ဘာပဲလုပ်ဒီနေ့ဟာအရေးကြီးဆုံးအချိန်ဖြစ်တယ်အဲ့ဒါကြောင့်ဒီနေ့ကိုသားသမီးတွေအတွက်လည်းမှတ်သားစရာကောင်းတဲ့နေ့တစ်ခုဖြစ်အောင်ကျွန်တော်ကြိုးစားမယ်ကျွန်တော်လှုပ်ဆောင်မယ်ဆိုတဲ့အတွေ့ကျွန်တော်မှာရှိဖို့ရင်အတွေ့အရင်ကိုအရေးကြီးတာဖြစ်တယ်ဒီနေ့အဖေဖြစ်တာကလွယ်တယ်တစ်ဖက်မှာလွယ်တယ်အခုနောက်ဖြစ်တယ်အခုလွယ်တယ်ဘယ်လိုလွယ်တယ်လဲဆိုတော့ကလေးရှိတာနဲ့အဖေဖြစ်သွားကြတယ်ဒါပေမဲ့ဘာဖြစ်လဲဆိုတော့ဖခင်ကောင်းဖြစ်တာဖြစ်တယ်ဒီကနေ့အဲ့ဒီဖခင်ကောင်းဖြစ်ဖို့ရန်အတွက်ကျွန်တော်ခွန်အားပေးချင်တယ်ကျွန်တော်ကိုယ်တိုင်လည်းကြိုးစားတယ်အဲ့လိုဖြစ်ဖို့ရန်အတွက်အဖေဆိုတဲ့ယာထုတစ်ခုတည်းမဟုတ်ဘူးနော်အဖေကသားသမီးတွေရဲ့တငယ်ချင်းဖြစ်ဖို့လည်းလိုတယ် best friend ကျွန်တော်အဖေဟာကျွန်တော်အတွက်တော့အကောင်းဆုံးတငယ်ချင်းဖြစ်တယ်ဆိုတဲ့အန်ဒီအထားဖြစ်ဖို့အရင်အရေးကြီးတယ်တခါလေကြာရင်တော့သားသမီးတွေအဖေကိုစကားမပြောရဲဘူးအဖေကိုကြောက်တယ်တကယ်တော့အဖေတွေကကြောက်စရာမဖြစ်ရဘူးလေသားသမီးတွေအတွက်ရင်းနှီးစရာသူတို့စိတ်နှလုံးထဲမှာရှိသမျှသူတို့စိတ်နှလုံးထဲမှာရရှိထားတဲ့ဒဏ်ရာတွေကအစချောင်းမှာတကယ်ချင်းတွေနဲ့ကြုံတွေ့နေတဲ့သူတို့ရဲ့ခံစားချက်တွေအားလုံးလည်းပြုံးပြလို့ရတဲ့အဖေဖြစ်ရဒါမှအဖေကောင်းအမေလည်းအလိုပဲတာသမီးတွေအတွက်အမေကိုယ်တိုင်ဟာကြောက်စရာမဟုတ်ပဲနဲ့ချစ်စရာလေးစားစရာဖြစ်တဲ့အပြင်အကုန်လုံးဖွင့်ပြောနိုင်လို့ရအောင်ကျွန်တော်တို့အမေတွေလည်းတာသမီးတွေအတွက်တကယ်ချင်းကောင်းဖြစ်ဖို့ရအတွက်အရန်ကိုအရေးကြီးပါတယ်။နောက်အဖေတွေကကျွန်တော်တာသမီးတွေရဲ့ဝิญဉ်ရေးကိုသိရမယ်
တာသမီတို့ရဲ့ဝင်ငင်ရေးကျွန်တော်တာသမီတွေရဲ့ဝင်ငင်ရေးကဘယ်အဆင့်ရှိတယ်လဲသူတို့တွေခရစ်တော်နဲ့နော်ဘယ်လောက်ထိချစ်ကျွန်းဝင်တယ်လဲပေါ့နော်ဘုရားကိုဘယ်လောက်ထိတည်တယ်လဲနှုတ်ကပတ်တော်ကိုအများကြီးတည်ပြီးတော့ဘုရားနဲ့ဝေးတဲ့သူတွေရှိနေတယ်ဒါပေမဲ့ပူအရေးကြီးတာကဘုရားသခင်ကိုတည်ကျွမ်းပြီးတော့မှကျွန်တော်နှုတ်ကပတ်တော်ကိုလေ့လာတဲ့အခါမှာပူနားလည်မှာဖြစ်တယ်အဲ့ဒါကြောင့်ဘုရားသခင်ကိုတည်ကျွမ်းသောသားသမီးတွေကျွန်တော်မွေးထုတ်ဖို့ရအတွက်မိဘတွေအနေနဲ့ကျွန်တော်တို့အထူးသဖြင့်အဖေတွေအနေနဲ့တာဝန်မျိုးများစွာရှိပါတယ်ဘုရားသခင်ကကျွန်တော်သားသမီးတွေကိုကယ်တင်ခြင်းနော်ပေးတယ်သားသမီးတွေကယ်တင်ခြင်းရတယ်တစ်ချိန်တည်းမှာပဲသားသမီးတွေကယ်တင်ခြင်းရတဲ့တစ်ချိန်တည်းမှာပဲစာတန်ကလည်းနေ့တိုင်းသူတို့နှုတ်ကိုလိုက်တယ်ဆိုတော့ကျွန်တော်သိရတယ်ကျွန်တော်သားသမီးတွေကြောင်းသွားတယ်သူတို့သွားတဲ့နေရာတိုင်းမှာစာတန်ကလည်းသူတို့နှုတ်ကိုလိုက်တာအဲ့ဒါကျွန်တော်သိရတယ်ကျွန်တော်မိသားစုဘုရားစာတန်ကအယံကိုဒုက္ခပေးချင်တာကဘာလဲဆိုတော့ခရိယအိမ်ထောင်မိသားစုပဲအယံကိုဒုက္ခပေးချင်တာသူအဲ့ဒါကြောင့်ကျွန်တော်သားသမီးနှုတ်လိုက်မယ်တခါလေကျကျွန်တော်ယောက်ျားနှုတ်လိုက်မယ်တခါလေကျတော့ကျွန်တော်မိန်းမနှုတ်လိုက်မယ်အဲ့ဒါသူ့ရဲ့အလုပ်ဘုရားသခင်နဲ့ကျွန်တော်နေကတ်မှာကိုဘုရားသခင်နဲ့အတူကျွန်တော်နေ့တိုင်းအသက်ရှင်ရှောက်လမ်းမှာကိုစာရန်ကမကြိုက်ဘူးအဲ့ဒါကြောင့်စာရန်ကကျွန်တော်နောက်ကိုတကောက်ကောက်နဲ့လိုက်နေတာဖြစ်အဲ့ဒါကိုအဖေတွေကျွန်တော်သိဖို့လိုတယ်အမေတွေကျွန်တော်သိဖို့လိုတယ်ကျွန်တော်ရဲ့မြက်ွယ်မှာသားသမီးတွေဘယ်လိုစကားပြောနေပြီလဲဘယ်လိုနေကြပြီလဲကအစအားလုံးကိုကျွန်တော်အဖေအမေတွေကသိဖို့အရန်အရေးကြီးတာဖြစ်ဘာဖြစ်လဲဆိုတော့သူတို့ရဲ့ဝိညာဉ်လုံခြုံရေးကဘုရားသခင်ကကျွန်တော်အဖေအမေကိုတာဝန်ပေးထားတာဒီနေ့ကျွန်တော်ကလေးတွေကျွန်တော်ဘုရားကြီးဆိုတော့ကြောင့်သူမျက်နာမီတိတ်မမမြင်နိုင်ပြီလေသူမျက်နာမီဆိုတာကအပြင်းလူတွေပေါ့ကျွန်တော်ဘုရားကျောင်းကလူတွေများလည်းမများသေးဘူးပေါ့လေအားလုံးကျွန်တော်နာမည်ကြည့်တယ်တူးချင်းစီကျွန်တော်ဆူတောင်းပေးတယ်ကျွန်တော်ကလေးတွေတူးချင်းစီကျွန်တော်ခေါ်ပြီးတော့မှဆူတောင်းပေးတဲ့အပြင်သူတို့အကြောင်းကျွန်တော်စဉ်းစားဖြစ်တယ်ကျွန်တော်စဉ်းစားဖြစ်တယ်မလုံးလေးကိုမဲပြီးတော့ကျွန်တော်သားသမီးတွေရဲ့တူးချင်းစီအကြောင်းပေါ့လေကျွန်တော်စဉ်းစားဖြစ်တယ်ဘာဖြစ်လို့အဲ့လိုလုပ်တယ်လဲဆိုတော့ကျွန်တော်ဘယ်နေရာမှာသူတို့ကိုကူညီနိုင်လဲဝင်ငယ်ရေးပိုင်းမှာဘယ်လိုကူညီနိုင်လဲဒီသားလေးရတော့ဒီသမီးလေးရတော့သူ့ရဲ့စိတ်ဓာတ်သူ့ရဲ့စိတ်နှလုံးကဘယ်လိုမျိုးဖြစ်မလဲကျွန်တော်စဉ်းစားဖြစ်တယ်ကျွန်တော်သိဖို့လိုတယ်ကျွန်တော်သားသမီးတွေအဲ့ဒါလောက်ထိကျွန်တော်စဉ်းစားပေးဖို့အဲ့ဒါမှကျွန်တော်ဝင်ငယ်ရေးမှာလည်းဥဆောင်သွားနိုင်မှာဖြစ်တယ်အဖေတို့နောက်ဆုံးမှာကျွန်တော်ရဲ့တာဝန်ကိုတရားကပါလဲဆိုတော့ကျွန်တော်သားသမီးကျွန်တော်မိသားစုခရစ်တော်စီခေါ်ဆောင်ဖို့ဖြစ်တယ်အဲ့ဒီအတွက်ဒီကနေ့အဖေများနေကိုကျွန်တော်မှတ်သားဖွေတစ်ခုဖြစ်အောင်ဒီနေ့ဒီကနေအိမ်ပြန်တဲ့အခါမှာလဲငါတို့မိသားစုတွေထာဝရဘုရားစီသွားကြရအောင်ထာဝရဘုရားစီပြန်သွားကြရအောင်ဆိုတဲ့ယုံကြည်ခြင်းနဲ့ဆုံးဖြတ်ချက်နဲ့ကျွန်တော်သွားကြဖို့အတွက်ဖိတ်ခေါ်လို့တာဖြစ်ပါတယ်အရောက်တိုင်းကိုဘုရားသခင်ကောင်းချီးပေးပါစေ။